အားလုံးပဲမင်္ဂလာပါဒီကမှာတော့ကျွန်တော်ဒီ PDF file ဗီဒီယိုတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် PDF ဆိုတာကတော့ portable document format ကို Adobe ကခေါ်ဆိုတာဖြစ်ပါတယ် Adobe မှာ1993ခုနှစ်မှာစတင်ထုတ်လုပ်ခဲ့ပါတယ်စာရေးစာတမ်းတွေပုံတွေကို electronic ပုံစံဖြင့်ဖော်ပြရန်အသုံးပြုပါတယ်ကျွန်တော် PDF ဖိုင်ဆိုတာကတော့ကျွန်တော်ဒီအပြင်မှာရှိတဲ့စာအုပ်တွေစာရေးတွေကိုမိမိပုံထဲမှာ electronic ပုံစံဖြင့်တင်ဆက်ထားနိုင်မှာလည်းဖြစ်ပါတယ်ကျွန်တော်ဒီ PDF ဖိုင်ပြုလုပ်နည်းမှာပထမနည်းကတော့ကျွန်တော်ဒီဂျန်နယ်ကိုသုံးပြီးတော့တိစောက်သွားမှာဖြစ်ပါတယ်ကျွန်တော်လုပ်ပြီးလို့အတွက်ဒီ Google Drive ကိုတော့ပါမယ်ကျွန်တော်ဒီ Google Drive ကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်ကတောင်လေးမှာဒီအပေါင်းပုံစံလေးရှိပါတယ်အဲဒီပေါင်းပုံစံလေးတွေကိုတော့ပါမယ်ပြီးတော့ဒီမှာဒီအပေါ်သုံးခုထဲမှာညာဘက်ဖြစ်တဲ့ scan ဆိုတဲ့ထဲကိုတော့ပါမယ်ကျွန်တော်ဒီမှာကို PDF ဖိုင်လုပ်ရှင်နဲ့စာအုပ်ကလေးတစ်ခုကိုကျွန်တော်မှရိုက်လိုက်ပါကျွန်တော်ဒီတကယ်လုပ်ပြီးတော့ရိုက်လိုက်ပါကျွန်တော်ပြီးရင် OK ကိုနှိပ်လိုက်ပါဒီမှာထားဆိုရင်တော့ကျွန်တော်မှာ PDF ပုံစံလေးထွက်လာပါတယ်ကျွန်တော်အောက်မှာဒီ2လေးတွေရှိတယ်ဒီမှာကျဒုတိယမြောက်တစ်ခုကတော့ဒီမှာကျွန်တော်ကာလာလေးရေးချတာပါဒါကျွန်တော်မှာ player white လေးပဲထားပါမယ်ဒီတတိယမြောက်တစ်ခုကတော့ကျွန်တော်မှာစောင်းဒီကုထားခြင်းနဲ့ပုံစံမျိုးထားလို့ရပါတယ်ဒီနောက်တစ်ခုကတော့ကျွန်တော်ဒီ crop လုပ်ထားပါရွေးစားတွေကိုစိုက်ချိုးတာပါကျွန်တော်ဒီနောက်ထပ်site ကိုထည့်လို့ရှိနေဆိုလို့ရှိရင်ဒီဒီဘက်မှာရှိတဲ့အပေါင်းလေးကိုထည့်လိုက်ပါကျွန်တော်ဒီမှာနောက်လေးကိုထည့်လိုက်ပါမယ်ဒီထားပြီးပြီဆိုလို့ရှိရင်ကျွန်တော်ရလိုက်ပါပြီး OK ဒီမှာကျတော့အဲ့လိုဖြစ်နေဆိုလို့ရှိရင်ဒီ crowd ရနေပြီးတော့မှဒီမှာကျလိုးနေတဲ့နေရာတွေကိုနောက်ဆွဲလို့ရပါတယ်ညီလေးဆွဲပေးလိုက်ပါပြီးတောင်းနေတယ်မယ်အဲ့ဒါမှကုန်ပြေပေါ်သွားပါပြီရထပ်ပြီးတော့စာမျက်နှာဖြည့်နေတယ်ဆိုလို့ရှိရင်ဒီခုနအပေါင်းလေးကိုဖြည့်ပါဒါကြောင့်စမ်းပြလိုက်ပြတဲ့အတွက်ခုနဟာကိုပြန်ပြပါမယ်ဒီမှာကျွန်တော်များလေးပေးသားလေးတွေပါပေါင်းရလိုက်ပါပြီး OK ဒါဆိုရင်ဒီမှာကျွန်တော်စီးရသွားပါပြီကိုတော့ပြတ်စရာမလိုတော့ပါဘူးကိုလုံးတိကျပေါ်သွားပါပြီကျွန်တော်ဒီကိုလုံးလုပ်ပြီးပြီဆိုလို့ရှိရင်စေးလေးကိုနှိပ်ပါမယ်ဒီမှာကျွန်တော်နာမည်ပေးလို့ရပါတယ်ကိုပေးချင်တဲ့နာမည်လေးကိုပေးလိုက်ပါနော်ပြီးပြီဆိုရင်ကျွန်တော်ဒီမှာစေးကိုနှိပ်မယ်ဒီမှာလည်းဖိုလာတွေရွေးလို့ရပါတယ်ကျွန်တော်မှစေးနေပါမယ်ဒါဆိုကျွန်တော်အလုံးလုံးနေပါလေခဏဆောင်ပြပါမယ်ကျွန်တော်ပြီးပြီဆိုလို့ရှိရင်ဒီဘက် section 30ကနေပြီးတော့မှကျွန်တော် download ကိုသွားပါမယ်ကျွန်တော် download လုပ်ပါမယ်ဒါဆိုကျွန်တော် download ပြီးပါပြီကျွန်တော်ဒီ file manager ထဲမှာလာကြည့်ပါမယ်ကျွန်တော်ဒီ document ထဲမှာ PDF စာရင်းထားပါမယ်ဒီမှာကျွန်တော်ခုနပြုလုပ်ထားတဲ့ PDF file လေးပါ
ဒါကြောင့်ခုနကကျွန်တော်တို့ရိုက်ထားတဲ့ PDF file လေးတွေဖြစ်ပါတယ်နောက်ကျွန်တော်ကိုရှားလို့မှဆိုလို့ရှိရင်ဒီစေးသားလေးတွေကိုတေချာလေးတွေပြင်ပေးရပါမယ်ဒါတော့ကျွန်တော်တို့ဒီ internet ကနေပြီးတော့မှဒီ Google Drive ကနေပြီးတော့မှ PDF file ပြုလုပ်တာဖြစ်ပါတယ်ကျွန်တော်တို့မျိုးကတော့ဒီ internet မှာပါမယ်နေပြုလုပ်တာပါကျွန်တော်ဒီကို PDF လုပ်ရှင်တဲ့ပုံလေးတွေကိုတိုက်ကလေးရွေးထားလိုက်ပါကျွန်တော်တို့ဒီမှာဟိုဒီဆွဲထားတဲ့ logo ပုံလေးတွေကို PDF file လုပ်ပါမယ်အဲ့တော့ကျွန်တော်ပုံလေးတွေကိုအကုန်လုံးဆက်လက်ပေးလိုက်ပါကျွန်တော်ကိုထည့်ချင်တဲ့ပုံကိုအကုန်လုံးထည့်ပြီးတော့ဆိုလို့ရှိရင်မိုးရဲသွားပါတော့ဒီမှာ generate PDF ဆိုတာရှိပါတယ်ကျွန်တော်တို့နှိမ့်မယ်ဒီမှာကျွန်တော်ပုံလေးတွေအကုန်လုံးပါပြီအဲဆိုရင်ကျွန်တော်အောက်က generate PDF ကိုနှိမ့်ပါမယ်ဒီမှာနာမည်ပေးလို့ရပါတယ်ဒီမှာကျွန်တော် logo ပုံလေးတွေဖြစ်တဲ့အတွက် logo လို့ပဲပေးလိုက်ပါမယ် okay ဒီမှာကျွန်တော် store ရဲ့ location ယူလို့ရတယ်မျိုးတော့ပြီးရင်မှ save လုပ်ပါမယ်ဒါဆိုကျွန်တော်ဒီမှာ PDF file လေးတခုအောင်မြင်စွာပြုလုပ်ပြီးသွားပါပြီအဲ့တော့ကျွန်တော်မှာ view သွားပါမယ် drive PDF view ကိုသွားမယ်ဒီမှာဒါကြောင့်ခုနစုထားတယ်နော်ဒီ logo လေးတွေအကုန်လုံး PDF file လေးပြုလုပ်ထားရပါဒါတော့ကျွန်တော်ကိုယ်ကမှပါတယ်ပဲပြုလုပ်လို့ရပါတယ်ဒါနဲ့မလို့ပါဘူးဒါကျွန်တော်နှစ်နည်းနဲ့လုပ်ပြသွားတာဖြစ်ပါတယ်အဲ့ဒီပြန်လွယ်ပါတယ်နော်စင်ပြကြပါလိမ့်မယ်